Hello, ไม่มีเวลาว่ะครับเนี่ยสุดยอดแล้วทีนี้ก็กีซิกเนเจอร์เนี่ยสาเต็นออกมาว่ากีซิกเนเจอร์ဆိုประมาณว่าเราชื่อมาตีแค่ได้เนี่ยปกติอกตรงอ่ะซีเมเจอร์เนี่ยตีแค่ล่ะอะคือว่าเราบาสาตีได้มั้ยဆိုရင်အမဒူဒီအပုံမှာစာမျက်နှာဆက်တော့မှာစာကြည့်လိုက်မယ်ဆိုရင် F major လို့ပြောတယ် F major ဆိုကျွန်တော်တို့ဘယ်လိုသိနိုင်လဲပေါ့ F major ဆိုရင်အမကျွန်တော်ဒီတချင်းရဲ့အစဆုံးမှာအရှိပုံမှာတင်ခဲ့လို့မျိုးကျွန်တော်တို့ဒီ shape တွေ flat တွေကိုတလုံးချင်းစီသုံးတာမျိုးမဟုတ်ဘဲနဲ့အခုဒီပေါ့ကျွန်တော်တို့အရှိဆုံး thigh signature thigh signature ရဲ့ဘေးမှာအဲ့ဟိုဒီလို shape တော့မဟုတ် flat တင်နေတာတွေပါတတ်တယ်အဲ့လိုပါလာတဲ့ပုံမူတည်ပြီးတော့သူတို့ရဲ့အလုံးရည်အတွက်ပြီးရင် shape လား flat လားပုံမူတည်ပြီးတော့မှကျွန်တော် key တွေပြောင်းသွားတတ်တယ်ပေါ့အဲ့ဒီလို major key တွေနဲ့ပတ်သက်လို့အသေးစိတ်ကတော့ကျွန်တော် theory class မှာသင်တယ်အဲ့တော့ theory class ထဲမှာတော့ဒါဒီဒါမှမဟုတ်ဒီဒါလည်းအခုဒီလောဆယ်ဒီတိုင်းဆိုရင်တော့ဒါရူဒီပုံစံမြင်ဒါ F major လို့တိလိုက်တော့ပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်အသေးစိတ်တော့ဆက်မသွားတော့ဘူးအမဒီ key signature F major F major ဆိုဘယ်လိုမျိုးလဲဆိုခုနကဒီ thigh signature or thigh signature ပေါ့ clef travel clef တို့မဟုတ် bus clef ပေါ့ကျွန်တော် clef ပြီးသွားလို့ရှိရင်အမဒုတိယမျိုးပြတတ်တယ်ကြီးလိုက်ရင်အမ B လေး B ဆိုတော့အဲ့ဒါ flatting data ပြီးဘယ်နှလုံးလဲဆိုတော့တလုံးနဲ့တလုံးမှာသူကသူ့ရဲ့နေရာဘယ်နေရာလဲဆိုရင်တွေ့လား1 2 3 3ချောင်းမြောက်ဆိုတော့ EGB B မှာပြရတာပေါ့ flatting data ကိုအောက်တစ်ချောင်းမှာလည်းကြည့်လိုက်ရင် GB ဆိုတော့အမှလို့ပဲပေါ့ကျွန်တော် B ဆိုတဲ့နေရာမှာအဲ့တော့ဒီကျွန်တော်တို့ F major မှာ flat ပြီးရတော့မယ် cloud အမဲတစ်ခုဘယ်တစ်ခုလဲဆိုတော့ B အဲ့တော့ B ဆိုရင်အဖြူမတီးရတော့ဘူး auto B ရဲ့အတန်ကတဝက်နေသွားမယ် B flat ဟုတ်ပြီနော်ကျွန်တော်ဒီ F major တစ်ခေါက်နမူနာတီးရမယ်ဆိုရင် do re mi fa so la di do တဲ့အမဲ cloud တစ်ခုပါတယ်ဒီအဖြူတီးလို့မရတော့ဘူးအဲ့တော့ဒီအမှကျွန်တော်ဒီလိုအရှိဆုံးမှာခုနပြောလို့ပေါ့ပြန်သွားမယ်ဆို flatting data ပါလာပြီဆိုရင်ကျွန်တော်ဒီတချင်ထဲမှာမြင်သမျှ B တွေအကုန်လုံးကိုကျွန်တော်တို့အမဲတီးရမယ်သူကတော့ဟိုအရှိတပုံလိုမျိုး B ရဲ့ဘေးမှာ flat ကိုတီးတန့်ပြပေးနေမှာမဟုတ်တော့ဘူးကိုယ့်ဘာသာကိုဒီဟာတီးရမှာပေါ့ဒီတချင်ရဲ့အရှိဆုံးဟိုနောက်တစ်ခေါက်ပြန်ပြမယ်ကျွန်တော်ဒီတချင်ရဲ့ဒီအရှိတချင်မှာဆိုရင်ကျွန်တော်တို့မှာ B ပေါ့ B ကို flat သုံးကျင်တယ်ဆိုတော့တလုံးထဲပြထားတယ် B flat မပြရင်မသုံးပြရင်သုံးမယ်ဒါမျိုးဒီတပုတ်မှာကြတော့ဟိုအရှိဆုံးမှာပဲတခါတည်းဒီတပုတ်လုံးဆောင်မှာရှိတဲ့မြ B တွေအတွက်ရည်ညွှန်းပြီးတော့မှ flat တလုံးပဲပြပေးလိုက်တယ်အဲ့တော့ဒီပုတ်ထဲမှာတော့မှ B ဆိုရင်ရိုးရိုးပဲရေးထားမှာကိုယ်တိုင် flat ပြီးပေးရမှာပေါ့အဲ့လိုပုံစံမျိုးအဲ့တော့တော့အမှဒီတပုတ်ကိုစကြည့်အောင် the ballet dancer ဆိုတဲ့ဟာလေး timing က3 4 time 3 4 time ကိုအမှအခုကျွန်တော်ညာဘက်လက်နဲ့အရင်တီးမယ်ဆိုရင်အဖကစားမယ်မဒမီရစီနော်ဒီနားပဲစားမယ်1 2 3ဒါပဲ1 2 3 1 2 3 1 2 3 1 2 3 okay အဲ့တော့အဲ့ဒါလေးပဲအဲဒီဟာလေးကိုရအောင်ပြီဆိုလို့ရှိရင်ကျွန်တော်ဘယ်ဘက်လက်အဲ့ဘယ်ဘက်လက်ကကြတော့လို့ပဲ F ကနေလက်တန်းစားထားပေါ့ကျွန်တော်လက်ပုံစံတော့ hand position ဒီတိုင်းပဲ middle C မှာလက်မအဲ့တော့မှန်တော့လောက A 2 3 B B ရကြတော့ B flat တီးရမှာ1 2 3 1 2 3 1 2 3အဲ့ဒါပြီးသွားရင်အခုအမအဲ့လိုပဲ၄ပါးရမယ်ဆိုနှစ်ဖက်ပေါင်းမယ် Okay အဲ့ဒါမှတော့မခက်ပါဘူးဒါ၄ပါးပဲအဲပြီးသွားလို့ရှိရင်အမအောက်တစ်ချောင်းဆက်သွားမယ်အောက်တစ်ချောင်းကအဲ့လိုပဲကျွန်တော်ဒီအပေါ်တစ်ချောင်းရပါပြီဆိုရင်အောက်တစ်ချောင်းမှာညာဘက်လက်ကအဲဒီကောက်ကြရင် D မဟုတ်တော့ E F E F G F D C 2 3 1ဒါဟုတ်နောက်တစ်ပါးကဟိုနောက်ထပ်နှစ်ချက်စာနဲ့ဒီဘက်ကသုံးချက်စာနဲ့စုစုပေါင်း၅ချက်စာဖိထားရမှာပေါ့ကျွန်တော်ဟိုနောက်တစ်ခေါက်ပြန်မတီးဘူးကျွန်တော်ပြောရည်ဒီ time thing data လေးပါလာလို့ရှိရင်အကောင့်လေးနဲ့ချိန်ထားတယ် page 2ရယ်အဲပြီးရင်ဟိုဂျာထဲမှာဘာမှမရှိဘူးဆိုရင်တက်ဆက်သေးသွားမှာပေါ့အဲ့တော့1 2 3 1 2ပြီးမှနောက်ဆုံးတစ်လုံး3အဲ့ဒါလေးတီးလိုက်အဲ့တော့အဲ့ဒီကြောင်းပြန်တီးပြမယ်1 2 3 1 2 3 1 2 3 1 2 3 okay အဲ့ဒါလေးပေါ့နော်အဲ့အပြောရင်ဘယ်ဘက်ကကြတော့လဲထုံးစံတိုင်းပဲ1 2 3 1 2 3 1 2 3 1 2 stop မာတူနားတဲ့တင်ဂီတာလေးပြထားတယ်အဲ့တော့နှစ်ဖက်ပေါင်းမယ်နှစ်ဖက်ပေါင်းမယ်ဆိုလို့ရှိရင် 2 2 3 1 2 3 okay အဲ့ဒီရပါပြီ
အဲ့ဒီရပြီဆိုရင်ကျွန်တော်တို့အဆုံးသတ်ချက်အောင်ပြောမယ်အဆုံးချက်တစ်ခါလေးတိလိုက်တော့မယ်နော်၄ပါးတစ်ခါလေးမလုပ်တော့အဲ့တော့အဆုံးသတ်ချက်ကအဲ့မှာဒီဒီပုံကြောက်တွေ့လာကျွန်တော်ကပြောရည်ဒီ B တစ်လုံးပဲဒီ major key မှာဟို F major scale မှာကျွန်တော်တို့က B တစ်လုံးပဲအမဲတီးတယ်ကျန်တာတွေအကုန်လုံးအဖြူတီးလို့ရတယ်ဒါပေမဲ့တော့ဒီတစ်လုံးကိုအဆုံးသတ်ချက်မှာတွေ့နေမယ်အေး E ကိုသူက flat တီးခြင်းနဲ့ E flat တီးခြင်းနဲ့ဒါပေမဲ့ကျွန်တော် F major မှာမပါတဲ့တွေ့တွေ့လာဟိုဒီဒီတစ်လုံးစာအတွက်ပဲတီးတဲ့ရည်ညွှန်းတာအဲ့ဒါမျိုးအတွက်နောက်ထပ်မှာအစီဒန်ချက်လေးပြန်ပြထားတယ် flat တင်ဂေတာအဲ့တော့အဲ့ဒီလုံးက e flat ကိုတီးရမှာပေါ့ပုံမှန်ဆိုတော့ကျွန်တော်တို့ e အဖြူတီးရုံပဲ flat ပြထားတဲ့အတွက် e flat ကိုတီးမယ်အဲ့တော့ဗာလဲဆိုတော့2 3ဟုတ်ပြီနော်ဒါပြီးရင်တော့ဘယ်တဲ့ကြောင့်ညာဘက်တက်တဲ့ဘယ်ဘက်တက်တဲ့ပြန်ဖြစ်သွားပြီ1 2 3ပြီးရင် 1 2 3ဒီကောင်ကတော့မနော် flat တင်ဂေတာမပြလဲတီးရမယ် b ဆိုရင်အလိုလိုနေအမဲတီးမှာဟုတ်ပြီနော်ပြန်စမယ် 1 2 3လောကဘာဘယ်ဘက်ကကြာ B flat ကိုထောက်မယ်ညာဘက်က 1 2 3 ပြီး F ညာဘက်က F ကို6ချက်စာဖိထားမယ်ဘာလို့နှစ်ဘာစာမလို့ဘယ်ဘက်က A ကိုဖိလိုက်မယ်1 2 3 1 2 3 okay အဲ့တော့အဆုံးသတ်ချက်ကိုပြန်ပြီးပြမယ် sorry the delay ဟာဆက်ရကြည့်မှာလို့အရှင်းမှာပဲထားထားလိုက်မယ်ဒါလေးရပါပြီအဲဒီပုံစံထိရပြီဆိုလို့ရှင်ကျွန်တော်တို့ထုံးစံတိုင်းပေါ့ကျွန်တော်အချောတစ်ခေါက်တီးပြမယ်အဲဒါလေးကိုတစ်ချက်နားထောင်ပြီးရင်ကျွန်တော်စီအင်စာပို့ကျွန်တော်စီပို့ပေးလို့ရပါတယ်တခြားလိုက်လို့လို့ရှင်ကျွန်တော်ဒီဒီတအုပ်ပြီးွားတဲ့ချိန်ကျရင် certificate လေးလုပ်ပေးပါမယ်အဲ့တော့တခြားလိုက်လုပ်ကြပါပါနော်အဲ့တော့လုံးမှာပါအဲ့တော့ sorry ပါအဲ့တော့ဒီနေ့ဒီဗီဒီယိုလေးကဒီလောက်ပါပဲအားလုံးပဲနားမလည်ရရှိရင်လာမေးကြပါကျွန်တော် channel လေးကိုလည်း subscribe လုပ်ထားပေးကြပါနောက်ထပ်သင်ခန်းစာတွေအတွက်မသိရရရှိရင်လည်းကျွန်တော်လာမေးပါအော်ဒီဗီဒီယိုတွေကိုကြည့်လို့ရှိရင်အာအောင်စာအုပ်ကိုတခါလေးအရင် download ဆွဲထားနော် download ဆွဲလို့မရရင်ကျွန်တော် Viber phone number ကို description မှာပေးထားပါတယ်ဒါမှမဟုတ် Facebook group အဲ့ဟာနောက်စာအုပ်တွေတင်ထားတဲ့ group ကိုလည်းပေးထားတယ်အဲ့မှာလာ join လို့ရတယ်အဲဒီစာအုပ်နဲ့တွဲကြည့်မှရတာဟိုခုနကျွန်တော်ဗီဒီယိုတင်တဲ့ချိန်မှာပြောတာလေးတွေ့လိုက်တော့ပါ note sheet လေးပါတွဲတင်ပေးဆိုတာမျိုးတွေလေကျွန်တော်စာအုပ်ကတင်ထားပေးပြီးသားအမှစာအုပ်ပေးထားပြီးသားအဲ့တော့စာအုပ်နဲ့ကြည့်ပြီးရုံပဲကျွန်တော် note sheet တက်တက်ပေးမှာမဟုတ်ဘူးအဲ့တော့အားလုံးပဲရကြပါစေပေါ့နော်ဟိုရတာနားမလည်ရရှိရင်ကျွန်တော်စီအချိန်မျိုးလာမေးပါဒါပါပဲအားလုံးပဲတက်တာ